မန္တလေးမြို့မှာဩဂတ်လ20ရက်နေ့ကမိုးတက်ထန်စွာရောက်သွန်းပြီးအဓိကလမ်းမကြီးတွေမှာရေကြီးရေလျှံမှုတွေဖြစ်ပေါ်နေပါတယ်။အပူပိုင်းမုန်တိုင်းတိုင်ရန်မှုရဲ့အရှိန်ကြောင့်စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာမိုးတိထန်စွာရောက်သွန်းခဲ့တာဖြစ်ပါတယ်။မန္တလေးမြို့မှာဩဂတ်လ20ရက်နေ့မနက်ပိုင်းကစတင်ပြီးမိုးတိထန်စွာရောက်သွန်းခဲ့တဲ့အတွက်ကြောင့်အဓိကလမ်းမကြီးတွေဖြစ်တဲ့သိပ်ပံလမ်း35လမ်းလမ်း30 83လမ်း88လမ်းလမ်း80တို့မှာမြောင်းရေရှမ်းပြီးတော့လမ်းရေကျော်ဖုံးလွှမ်းနေတဲ့အတွက်ကြောင့်ကားဆိုင်ကယ်တွေသွားလာရခက်ခဲနေပါတယ်မိုးလေဝသနဲ့ဇလဗေဒညွန့်ကြားမှုဦးစီးဌာနရဲ့တိုင်းတာချက်တွေအရမန္တလေးမြို့မှာဩဂတ်လ20ရက်နေ့က3နာရီအတွင်းမိုးရေချိန်လက်မှ 1.00 လက်မှရွာသွန်းခဲ့တယ်လို့သိရပါတယ်အပူပိုင်းမုန်တိုင်းတိုက်ရိုက်မှုအချိန်ကြောင့်မိုးရွာသွန်းတာဖြစ်ပြီးမန္တလေးမြို့မှာမိုးရေချိန်လက်မှ 1.8 လက်မှရွာသွန်းခဲ့တဲ့အတွက်မိုးရေချိန်ဟာများတယ်လို့ပြောလို့ရတယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမန္တလေးမှာညွှန်ကြားရေးမှူးဦးကျော်လွင်ဦးကပြောပါရယ်။ဩဂတ်လ20ရက်နေ့မနက်ပိုင်းတိုင်းတာခန့်မှန်းချက်တွေအရစကိုင်းတိုင်းဒေသကြီးအောက်ပိုင်းမှာနေရာကွက်ပြီးမိုးကြီးမှုတွေဖြစ်ပေါ်ခဲ့ကရွှေဘိုမြို့မှာမိုးရေချိန်လက်မှ 1.43 လက်မှရွာသွန်းခဲ့ပြီးပြင်းလွင်မြို့မှာ 1.89 လက်မှရွာသွန်းခဲ့ကြောင်းနဲ့မုံတိုင်းရှိန်ကျောင်းမန္တလေးမြို့မှာဩဂတ်လ21ရက်နေ့အထိမိုးရွာသွန်းနိုင်ခြင်းရှိတယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ခန့်မှန်းချက်တွေအရသိရပါဗျ။